မင်္ဂလာပါ experience share မှာကြိုဆိုပါရစေအခုဝင်ပြပေးခြင်းတဲ့အကြောင်းလေးကတော့ Firefox browser ကို download ဆွဲပြီးတော့အသုံးပြုမဲ့ပုံလေးကိုဝင်ပြပေးခြင်းပါတယ်အဲ့တော့browser တွေကတော့အများကြီးရှိတယ်ကိုကြိုက်တဲ့ browser တွေရွေးချယ်ပြီးတော့သုံးလို့ရတယ်ပေါ့နော်အဲ့ထက်မှာအသုံးများတဲ့ Firefox browser လေးကို download ဆွဲကြည့်မယ်တော့ Windows တင်လိုက်တာနဲ့တော့ပထမဆုံး Microsoft Edge ဒါမှမဟုတ် Internet Explorer ပေါ့နော်အဲ့လို browser တွေပါလာတယ်ဒါမျိုး browser တွေပါလာတယ်အဲ့တော့အဲ့ဥစ္စာကိုမသုံးချင်ဘူးဆိုလို့ရှိရင်တို့က browser ကိုသုံးပြီးတော့အသစ် browser ဆွဲမယ်ပေါ့နော်ဒီထဲမှာကျွန်တော် Firefox browser လေးကိုဆွဲကြည့်မယ်အဲ့တော့ဒီမှာ Firefox browser လို့ရိုက်ထည့်လိုက်မယ်ဒီအားဖြင့်ကျွန်တော် Firefox browser ကြာလာလိမ့်မယ်နော်အဲ့တော့ဒီဘာလို့ဆွဲရလဲဆိုရင်ဒီ Microsoft Edge ပေါ့နော်မကောင်းလို့မဟုတ်ဘူးကျွန်တော်သုံးတယ်နောက်အကောင့်ဝင်နေတဲ့အခါကျရင် browser အများကြီးသုံးနေတဲ့အခါကျရင်ဒီ browser လည်းသုံးတယ်ဟို browser လည်းသုံးတယ်အဲ့လိုပုံစံမျိုးကြောင့်ဆွဲရတဲ့အခါလေးရှိတယ်အဲ့ဒီမှာ download Firefox browser ဆိုလို့ရှိတယ်ဒီမှာနှိပ်လိုက်လို့ရှိရင်ရပြီဒီ Firefox browser ရဲ့ web page ကိုရောက်ပါမယ်ပေါ့နော်ဒီမှာကျွန်တော် download ဆွဲလို့ရတယ်ဒီချက်နေပြီးတော့ download ဆက်ဆွဲလိုက်မယ်အဲ့ download နှိပ်တဲ့ချိန်မှာတော်တော်နဲ့ဒီလိုလေးကြမလာဘူးဆိုရင်ပေါ့နော် download installer ကြမလာဘူးဆိုလို့ရှိရင်ဒီမှာ file download စာလေးကိုဆက်ပြီးတော့နှိပ်လို့ရတယ်ဒီမှာတော့ကျွန်တော်ကြလာတာဖြစ်တဲ့အတွက်မနှိပ်တော့ဘူးเนาะတော့ installer လေးချလိုက်လို့ရတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်က offline installer ချပါเนาะဒီမှာတော့ကျွန်တော်က online installer ပဲ download ချပြလိုက်တယ် online ချိန်ထားပါပြီးတော့မှ install လုပ်ပါအဲ့တော့ပြီးတော့ရှင်ဒီပေါ်မှာ show in the folder ဆိုတာလေးနှိပ်လို့ရတယ် folder တွေကို download ချတဲ့ folder တွေကိုရောက်သွားမယ်ဒီမှာတော့ကျွန်တော်မနှိပ်တော့ဘူး open file နဲ့လုပ်လိုက်မယ်ဒီမှာ just know me ရဲ့ဒီ source မှာလာပေါ့နော်ခုန open file ဆိုတာနှိပ်လိုက်တာနဲ့ install run ပြီး yes ပေါ့ဒါဆိုလို့ရှိရင် install လေးလုပ်နေပြီလိုအပ်တဲ့ဟာတွေကိုသူက online ကနေပြီးတော့ download ချနေတယ်ခဏလေးစောင့်နေပြီကျွန်တော်အားဆိုလို့ရှိရင် Firefox browser ကို download ဆွဲနေပါပြီinstall လေးလုပ်နေပြီလိုအပ်တဲ့ file တွေကို online ကနေပြီးတော့ download ဆွဲနေပြီကျွန်တော်တို့ကဒီ installer လေးဆိုတော့ file လေးတိတိလေးပဲကို set ထဲမှာ install လုပ်လိုက်တယ်သူကသူ installer run ပြီးတော့ install လေးလုပ်ပေးတယ်line ကောင်းရင်တော့ပုံမြန်မယ်နည်းနည်းလေး line ကောင်းကြာမယ်ပေါ့နော်โอเคဒါဆိုရင်တော့ကျွန်တော်တို့ဗာလေး install လုပ်ပြီးသွားပြီလေ Firefox ကို install လုပ်ပြီးသွားပြီpin to text bar ဆိုလို့ရှိရင်ဒီ text bar လေးမှာကျွန်တော်တို့ဒီ text bar လေးမှာ pin ဖြစ်သွားမှာပေါ့နော်အဲ့တော့ဒီမှာ pin to text bar ဆိုတာလေးနှိပ်လိုက်မယ်အဲဆိုရင်ဒီဥစ္စာလေးကဒီ pin မှာတွဲရက်လေးဖြစ်သွားပြီdefault browser ပေါ့နော်link တစ်ခုနှိပ်လိုက်တာနဲ့ပုံမှန် browser ဖြစ်ချင်တယ်ဆိုရင်တော့ main default browser ကိုနှိပ်လို့ရတယ်ဒီမှာတော့ကျွန်တော်က not now ပဲထားလိုက်မယ် not now မယ်နော်အကုန်လုံးပဲinput လုပ်ထားတော့ပါတော့ဗောနော် themes တွေပါရစဒါဆိုရင်ဒီလိုပုံစံလေးပေါ်လာပြီအဲ့တော့ဒီဥစ္စာလေးခဏကြည့်လိုက်မယ်ဆိုရင်ဒီအောက်မှာကကျွန်တော်တို့ကဘာရှိလဲဆိုရင်ခုနက download ဆွဲလိုက်တဲ့ Microsoft Edge ဆိုတဲ့ browser ရှိတယ်ကျွန်တော်တစ်ချက်ပိတ်လိုက်မယ်ဒီကောင်ကတော့ Firefox browser နော်အဲ့တော့ကိုသုံးချင်တဲ့ browser ကိုရွေးချယ်ပြီးတော့သုံးလို့ရတယ် browser တွေအများကြီးရမှာနာမည်ကြီးတာတော့ဒီ Firefox တို့ Chrome တို့နော်တခြားအားတွေလည်းရှိပါတယ်နော်အဲ့တော့ကိုကြိုက်တာကို download ဆွဲပြီးတော့သုံးပြနိုင်ပါတယ်ဒီထဲမှာကျွန်တော်တို့ search လုပ်လို့ရတယ်ကိုကြိုက်တယ်လို့ကိုရှာနေတဲ့ keywords တွေကိုရိုက်ထည့်ပြီးတော့အသုံးပြုလို့ရပါတယ်နော်ဒါလေးတစ်ချက်ပြန်ပိတ်လိုက်မယ် Firefox လေးဒီ Firefox လေးရတယ်ဒီပေါ်မှာကျွန်တော် shortcut လေးအနေနဲ့တက်နေပါတယ် desktop ပေါ်မှာလည်းရှိတယ်ဒီမှာ pin မှာလောက်ထားလို့ရှိရင်လည်းဒီကနေပြီးတော့ဖွင့်ပြီးတော့အသုံးပြုလို့ရပါတယ်နော်ဒါကတော့ဒီကိုလိုချင်တဲ့ browser ကို online ကနေရှာပြီးတော့အသုံးပြုတဲ့နည်းလေးကိုနှပ်ပေးတာပါဒီမှာတော့ Firefox ကိုအသုံးပြုပြီးတော့ download ဆွဲတဲ့နည်းလေးကိုနှပ်ပေးတာဖြစ်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါဒီဗီဒီယိုလေးကြိုက်နေတဲ့ဆိုရင်တော့ like and share လည်းလုပ်ပေးနိုင်ပါတယ် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ်
like and subscribe လေးလုပ်ပေးခဲ့ပါဦး thank you ပါ